brother တို့စောင်းရမ်းကိုမိုက်တဲ့ဖုန်းတစ်လုံးပြပေးမယ်350ကျော်ကြီးပေးဝယ်ရမှာတော့ iPhone ပဲကင်မယ်ဆိုရဲလူဒီဗီဒီယိုဆက်မကြည့်နဲ့ဒါကတော့ Oppo ရဲ့ Ultra မင်းသားကြီးဖြစ်တဲ့ Oppo Find A9 Ultra ကြီးပဲဖြစ်ပါတယ်ဘူးပတ်ကြီးချင်းအစလုံးဝမိုက်တာဗျာ official global ဖြစ်တဲ့တွဲမလို့အာထွင်းခေါင်းအာထွင်းကျိုးကတော့ဒီပုံစံနဲ့လာမယ်ဗျာကျွန်တော်အခုဗီဒီယိုရိုက်ပြနေတဲ့ Oppo Find A9 Ultra ရဲ့ color Tantra Amber လို့ခေါ်တယ်ဗျဒီကောင်းရဲ့အရောင်ဘယ်လိုမျိုးလဲဆိုရင်မီးခိုးနဲ့အစိမ်းရောင်နဲ့ကိုဆက်ပေးထားတဲ့ color ဒီ Tantra Amber ရဲ့ texture ကျွန်တော်တို့ eco leather လို့အသားမျိုးဗျကန်ရလုံးဝ grip ဖြစ်တယ်ပြုတ်ကြမှာလည်းလုံးဝစိတ်ပူစရာမလိုဘူးဗျကင်မရာဘန်ကြီးကို17ကန်လောက်ထိတောင်ကျိုးချိုးပေးထားလွှဲရင်မနစ်ကထွက်တဲ့ Oppo Find A8 Ultra နဲ့ဒီဇိုင်းပိုင်းမှာတိတိကျကျပြောင်းလဲသွားတာမျိုးမတွေ့ရအောင်နောက်ဆုံးတစ်ချက်ကလူကြီးမင်းတိုင်းသိချင်နေကြမယ်ထင်တဲ့စီရန်ပဲဗျကျွန်တော်စီမှာရှိရဲ့ Oppo Find A9 Ultra Official Global RAM 12512GB version အလုံးအနေထားမှာချင်းကြိုက်ရပြောစိတ်ကြိုက်ရတစ်စက်မှမပါဘူး body condition က 99.99% လောက်ထိတက်ပြီးတော့ battery health တွေ 100% အပြည့်လုံးဝ Official Global ဘူးစုံခွတ်စုံပါတဲ့ကောင်ကို55သိန်း5000အတိနဲ့ပဲရောင်းချပေးပါတယ်